ရခိုင်ပြည်နယ်ရတိတောင်မြို့နယ်နဲ့မင်းပြမြို့နယ်တွေမှာနိုဝင်ဘာလ13ရက်နေ့မနက်ပိုင်းကစလို့ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေဖြစ်ပေါ်ခဲ့ပါတယ်။ရတိတောင်မြို့နယ်နဲ့မင်းပြမြို့နယ်ကစစ်ကောင်စီတပ်စခန်းတွေနဲ့ရင်တန်းတွေကိုရခိုင်တပ်တော် AA ကတိုက်ခိုက်ခဲ့ရကနေတိုက်ပွဲဆက်တင်ဖြစ်ပေါ်ခဲ့တာလေးဖြစ်ပါတယ်။ရတိတောင်မြို့နယ်မှာနိုဝင်ဘာလ13ရက်နေ့မနက်9နာရီလောက်ကဒုံပိုင်းနဲ့ရှင်ခါလေးနေရှားဆောင်စခန်းတွေကိုရခိုင်တပ်တော် AA ကစတင်ဝင်ရောက်တိုက်ခိုက်ခဲ့ပြီးတနားီကျော်အကြာနှစ်ဖက်အပြန်အလှန်ပစ်ခတ်ခဲ့ကြတယ်လို့သိရပါတယ်။အဒီနာမှာရတိတောင်မြို့ပေါ်မှာရှိတဲ့စစ်ကောင်စီရဲ့936တပ်ကနေတိုက်ပွဲဖြစ်ပေါ်ခဲ့တဲ့ဒုံပိုင်းရှင်ခါလေးကြီးရော့အနင်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေပြုလုပ်ခဲ့ပါတယ်။အခုလိုစစ်ကောင်စီတပ်ကကြီးရော့အနင်းအနားတွေကိုလက်နက်ကြီးပစ်ခတ်မှုနဲ့အရဲသားပြည်သူတွေကိုပစ်မှတ်ထားတိုက်ခတ်မှုတွေလှုံ့ဆော်နေတဲ့အတွက်ရတိတောင်မြို့နယ်ကဒေသခံ 2,000 လောက်မှဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေကြတာလေးဖြစ်ပါတယ်။အဲတိုးတိုးအခင်တွေကတူတူပြည့်တယ်နဲ့ဖိတ်တာကတူတာမှာပိတ်တာကတူနေတာမှာပြည့်တယ်နဲ့ဆော့ဆာတောက်ဆောင်မှုရဲ့ခက်ခဲတာတော့ကျုံရတယ်ကုန်းကနေပဲရင်းလာနေပဲဒီညာကလူကြီးဘလို့လောလို့ဘလို့သွားတော့မလဲဘလို့နေလို့ဘလို့ဟိုနေရမလဲဆိုတော့အခက်ခဲတွေတော့ကျွန်တော်ပဲနေရစွန့်ခေါ်တင်းလျှောက်နေကြရတဲ့ကြီးရော်တွေမှာရတိတောင်မြို့နေကဒုံပိုင်ရှင်ခါလီကိုတန်ကောက်ကြံတိုင်းအောင်စားတဲ့ကြီးရော်တွေဖြစ်ပြီးတိုက်ပွဲဆက်တင်ဖြစ်ပေါ်ခဲ့တဲ့အချိန်ကစလို့ရော်လုံးကျွတ်ထွက်ပြေးတင်းလျှောက်နေကြရတာလို့လည်းပြောဆိုကြပါတယ်လက်ရှိမှာနေရစွန့်ခေါ်ထွက်ပြေးလာကြသူတွေအနေနဲ့နေဆက်ရကြီးရော်တွေဖြစ်ကြတဲ့ရတိတောင်မြို့နယ်ကအောင်ပလာဆင်ပိုက်ပေါတော့ပင်စားတဲ့ကြီးရော်တွေကိုထွက်ပြေးခဲ့ကြပြီးနေဆက်ရအသိမိတ်ဆွေတွေရဲ့နေအိမ်နဲ့ဘာသာရေးအဆက်အုံတွေမှာခိုးလုံနေထိုင်နေကြတယ်လို့သိရပါတယ်ရတိတောင်မြို့နယ်ကလောင်ရှောင်းမဟာပြင်တရချောင်းနဲ့ကလချောင်းစားတဲ့ကြီးရော်တွေမှာလေဒေသခံတချို့တင်းချောင်းနေကြရတယ်လို့သိရပါတယ်မင်းပြမျိုးနေမှာလေနိုဝင်ဘာလ13ရက်နေ့ကဖားဖြူကြီးရော်အနီးပြည်ထောင်စုကားလမ်းမပေါ်မှာတော်လာနေတဲ့စစ်ကောင်စီရင်တန်းကိုရခိုင်တပ်တော် AA ကတိုက်ခိုက်ခဲ့ရကနေနှစ်ဖက်အပြန်အလှန်ထိတွေ့ပစ်ခတ်မှုဖြစ်ပေါ်ခဲ့ပါတယ်။အဒီနောက်မှာမင်းပြမျိုးကကျင်းတောင်ဖျားပေါ်မှာတက်ဆွေးထားတဲ့စစ်ကောင်စီတပ်ကအနီးအနားကြီးရော်တွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အခုလိုစစ်ကောင်စီကလူနေကြီးရော်တွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်မှုတွေရှိနေတဲ့အတွက်မင်းမြမျိုးတွေကဖားပြူ၊ဘူပင်၊ပလီပေါက်၊မေလွန်၊တိမ်တောင်စတဲ့ကြီးရော်တွေကဒေသခံတထောင်လောက်မှလည်းနေဆက်ရကြီးရော်တွေကိုထွက်ပြေးတင်ဆောင်နေကြရပါတယ်။အခုကတော့လေဦးတို့နေရာမှာကြတော့လေအခုနေဘဘဆုံးပြီးတော့ရှောင်ရှားကြတော့လေဒီဟိုအနေနာရှိတဲ့မိသားစုတွေเออไปวันเย็นนี่กูเลยขนาดชาวเองเจอแล้วดูผิดเลยอูเลยโดจ้ะแล้วเยมาเยมีเยพาผิดผิดเลยนับพี่รอดีกว่ากูทิ้งจ้องนี่ล่ะเลยผิดอยู่ตอนนั้นอาชีพนี้ชีพี่แล้วก็โหก็ขึ้นนี่ล่ะดีผิดเลยနေရစွန့်ခေါ်ထပြေးတင်းချောင်လာကြသူတွေအနေနဲ့ဘာသာရေးအဆောက်အအုံတွေမှာခိုးလုံနေထိုင်ကြပြီးလက်ရှိမှာစားရေးတောက်ရေးအခက်အခဲဖြစ်နေကြရတယ်လို့ထပြေးတင်းချောင်လာကြတဲ့ဒေတာခန့်တွေကပြောပါတယ်ရခိုင်မှာပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလ26ရက်နေ့ကစလို့ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အလွတ်တဖော်အပြစ်ရထားခေရကနေအခုလနိုဝင်ဘာလ13ရက်နေ့တနင်္လာနေ့ခင်မှာပဲတိုက်ပွဲတွေပြန်လည်ဖြစ်ပေါ်လာတာဖြစ်ပါတယ်ရခိုင်မှာ2018ခုနှစ်ကစတင်ဖြစ်ပေါ်ခဲ့တဲ့တိုက်ပွဲတွေကြောင့်နေရမပြန်နိုင်သေးတဲ့စစ်ဘေးရှောင်ဦးရေဟာ9000ကျော်ကျန်ရှိနေသေးတယ်လို့ရခိုင်လူမှုအဖွဲ့အစည်းတွေရဲ့စည်ရင်းအရသိရပါတယ်တပ်ပွဲတွေစတင်ဖြစ်ပေါ်ခဲ့တဲ့နိုဝင်ဘာလ13ရက်နေ့မနက်ပိုင်းကစပြီးစစ်တွေရန်ကုန်ကားလမ်းတစ်လျှောက်နဲ့ရတိတောင်၊ဘူတီတောင်၊မောင်တော်ကားလမ်းရေလမ်းတွေကိုလည်းစစ်ကောင်စီကပိတ်ပင်ထားခဲ့ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲအတွင်းရတိတောင်မြို့နယ်ကဒုံပိုင်းနဲ့ရှင်ခါလီနေရှားဆောင်စခန်းတွေကိုရခိုင်တပ်တော်ကသိမ်းပိုင်နိုင်ခဲ့ပြီးစစ်သုံးဘန်းတစ်စီကျော်ကိုလည်းနိုင်ငံတကာစစ်သုံးဘန်းဥပဒေနဲ့အညီကောင်းမွန်စွာစောင့်ရှောက်ထားတယ်လို့ရခိုင်တပ်တော် AA ကထုတ်ပြန်ထားပါတယ်။မနေ့ကနိုဝင်ဘာလ14ရက်နေ့မှာလေရှင်းပြည်နေပလဝါမြို့နယ်ထရန် IG ရောမှာရခိုင်တပ်တော်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေအပြင်းအထန်ဖြစ်ပေါ်ခဲ့တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။